မင်္ဂလာပါကျွန်တော်အခုပြပြပေးသွားမယ့်သင်ခန်းစာကတော့ Altium Designer software ကို install လုပ်ပြီးပြပြပေးသွားမယ်ဟုတ်ပြီကျွန်တော်တို့ Altium Designer software file နဲ့ Altium Designer style file ကိုလက်ပြီးနှစ်ချက်ပေးပါနော် yes ကိုနှိပ်ပါ next button ကိုပေးပါနော် I accept agreement ကို marking ပေးခဲ့ပါ next button ကိုနှိပ်ပါဟုတ် next button ကိုနှိပ်ပါ next button ကိုနှိပ်ပါ next button ကိုနှိပ်ပါခဏစောင့်ပါဒါဆိုရင်ကျွန်တော်တို့ software ကို install လုပ်ပြီးသွားပါပြီကျွန်တော်တို့ run Altium Designer ကို marking ဖြောက်ခဲ့ပါ finish button ကိုပေးပါဟုတ်ပြီကျွန်တော်တို့ Altium Designer software ကိုတော့ဖွင့်ပါမယ် Altium Designer software ကိုတက် click ပေးပြီးဖွင့်ပါခဏဆောင်ပါဒါဆိုရင်ကျွန်တော်တို့ software GUI interface ပွင့်လာပါပြီဒီမှာကျွန်တော်တို့ no I do not want to practice in the program ကို marking ပေးခဲ့ပါ okay ပေးပါ close ကိုနှိပ်ပါဒီမှာကျွန်တော်တို့ running license ထည့်ဖို့လိုတယ်ဟုတ်ပြီကျွန်တော်တို့ software install လုပ်ပြီးဆိုတာနဲ့ဒီ software license key ကိုထည့်ပါမယ်ကျွန်တော်တို့ address standard license file ကို left click ပေးပါကျွန်တော်တို့ install လုပ်ခဲ့တဲ့ Altium Designer file ကိုသွားကြည့်ပါမယ် desktopဒီမှာကျွန်တော်တို့ license ဆိုတဲ့ file ကို left click ပေးဖွင့်ပါကျွန်တော်တို့တစ်ခုရွေးပါ open ပေးပါဒါဆိုရင်ကျွန်တော်ဒီမှာ license key လေးပေါ်လာတယ် valid to 28 September 2028ဟုတ်ပြီနောက်တစ်ခုကိုထည့်ပါ license ကိုနောက်5ခုလုံးထည့်ပေးပါဒါဆိုရင်ကျွန်တော်တို့5ခုလုံး license ကိုထည့်ပြီးတော့ပါပြီနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်မင်္ဂလာပါကျွန်တော်အခုပြပြပေးသွားမယ့်သင်ခန်းစာကတော့ internet ကနေ library file တွေကို download ချပြီးတော့ software တွေကို install လုပ်တာကိုပြပြပေးသွားမယ်ဟုတ်ပြီကျွန်တော်တို့ Navigator library bar ကို left click ပေးပါကျွန်တော်ဒီမှာဆိုရင် miscellaneous connector နဲ့ miscellaneous device library install လုပ်ခဲ့တော့နှစ်ခုပဲပါလာတယ်ဒီဘောက my semantic ဆိုတာတော့ကိုယ်တိုင်ဆွဲထားတဲ့ library ပါဟုတ်ပြီ library ကိုအသစ် download ချတာကို install ထပ်လုပ်မယ်ဒီရဲ့ library button လေးကို left click ပေးပါinstall မှာတော့ရေးပါ install from file left click ပေးပါကျွန်တော်တို့ download ချပြီး save ခဲ့တဲ့နေရာကိုသွားကြည့်ပါမယ်ဒီမှာကျွန်တော် download ချထားတဲ့ Altium Designer အတွက် library အများကြီးပဲဒီ download ချထားတဲ့ file တွေကိုလည်းသင်ခန်းစာထဲမှာတစ်ခါလေးထည့်ပေးသွားပါမှာအခုကျွန်တော်ဒီ data တစ်ခုကို install လုပ်ပြပါမယ် software တွေကိုSD microelectronic ကိုရွေးလိုက်ပါတော့ open အောင်နှိပ်ပါဟုတ်ပြီမှာအများကြီးပဲ library file တွေအများကြီးပဲဟုတ်ပြီကျွန်တော်တို့လိုချင်တဲ့ဟာတစ်ခုတည်းကိုရွေးပြီးတော့လည်း install လုပ်လို့ရပါတယ်ဒါမှမဟုတ်ရင်အကုန်လုံးကိုဒီလို select ပေးပြီးတော့လည်းတစ်ခါတည်း install လုပ်လို့ရပါတယ်အခုတစ်ခုကို install လုပ်ပြပါမယ်ဟို DC commander လေးကိုရွေးလိုက်ပါမယ်open အောင်နှိပ်ပါဒါဆိုရင်ကျွန်တော်တို့မှာဝင်သွားပြီ PC commander library file လေးဟုတ်ပြီ close ကိုနှိပ်ပါကျွန်တော်ညာဘက်တော့ library file ကိုထပ်သွားကြည့်ပါ
button လေးကိုနှိပ်ကြည့်ပါ miscellaneous converter miscellaneous device မှာ DC to DC converter library file လေးနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်